လုံးမင်္ဂလာပါခင်ဗျာအာကျွန်တော် Big Boss Reaction Channel ကိုကြိုဆိုပါတယ်ခင်ဗျာအခုတရင်လေးရတော့เนาะမာနအဖွဲ့ဝင်ဆရာတော်ကိုတဲ့ PDF ကပြစ်ခတ်တယ်လို့စစ်ကောင်စီလေးလေထားတဲ့ဟာကိုဒီသာသနာရေးဝန်ကြီးဌာနကထူးခြားပြစ်စင်ကနေပေါ့เนาะအဒီသူတို့သာသနာရေးဝန်ကြီးဌာနနေပေါ့เนาะဒါစစ်ကောင်စီပြစ်တာပါဆိုတော့တရားဝင်စာကြေညာထားတဲ့ဟာကိုတင်ပြထားတဲ့ဒီခေတ်သစ်ရဲ့ဗီဒီယိုရဲ့တခြားဒီကူးကွီးစီပြီးတော့အစီအစဉ်မှာပြောထားတဲ့အမေစုအကြောင်းလေးကိုကျွန်တော်ကြည့်အောင်ပြပါเนาะအဲ့တော့သာသနာရေးဝန်ကြီးဌာနဦးကျော်လိုင်ရဲ့တရင်ထုတ်ပြန်ထားတဲ့စာပုံမှာဘယ်လိုပြောထားဆိုတော့ချက်တော့ကြည့်လာအောင်เนาะအောင်တက်ဆက်ပေးခြင်းတဲ့တဲ့ပုံပါတော့နိုင်ငံတော်တန်ခါမဟာနိုင်ကဆရာတော်ကိုဘိုးမျိုးဝင်းနေမိတ္တရုံကြောင်းတိုက်ဆရာတော်ကို PDF ကပြစ်ခတ်တယ်လို့စစ်ကောင်စီကနိုင်ငံတရင်ထုတ်ပြန်ပြီးမှလည်းစစ်တပ်ရဲ့ပြစ်ခတ်မှုကြောင့်ပြန်လည်တော်မူခဲ့တယ်ဆိုတာတန်ခါအတိုင်းဝန်နဲ့သာသနာ့ရေးဝန်ထမ်းအစီအကံကအတည်ပြုလိုက်ပါတယ်ကျွန်တော်စစ်ကောင်စီနိုင်ငံတော်တန်ခါနိုင်ကအဖွဲ့နဲ့ဘိုးမျိုးဝင်းနေမိတ္တရုံကြောင်းတိုက်ဆရာတော်ဗဒနာမုံမီကဘိဝန္ဒလိုက်ပါလာတဲ့ကားဟာတိုက်ပွဲအကြောင်းကိုရရှိပြီးPDF ကပြစ်ခတ်မှုကြောင့်ဆရာတော်ဟာပြန်လည်တော်မူကြောင်းဇွန်လ10ရက်နေ့ည8:00နာရီအချိန်မှာနိုင်ငံတရင်ထုတ်ပြန်လာခဲ့ပါတယ်။အဲလိုနိုင်ငံတရင်ထုတ်ပြန်လာတဲ့ဆရာတော်ရဲ့ကာသမရင်မောင်းဆိုပြီးမျက်နှာကိုဝါပြီးထွက်ဆိုချက်လို့ဆိုပြီးစစ်ကောင်စီတရင်ဌာနတွေကနိုင်ငံတရင်ထုတ်ပြန်ခေါ်ထုတ်လာတာလည်းဖြစ်ပါတယ်။ဒါပေမဲ့ပဲဘိုးမျိုးဝင်းနေမိတ္တရောင်ကြောက်တဲ့ဆရာတော်ဟာစစ်တပ်ရဲ့ပြစ်ခတ်မှုကြောင့်ပြန်လည်တော်မူခဲ့တယ်ဖြစ်တယ်ဆိုတာကိုသတ္တမယဝန်ထံကမန္တလေးတိုင်းသတ္တနာရေးမှုရုံးကညွှန်ကြားမှုကြော်လိုက်တာအထူးစီရင်ခံစားနဲ့ကနေဦးတင်ပြထားပါတယ်။သတ္တနာရေးဝန်ထံရဲ့အထူးစီရင်ခံစားမှာပါ။ဟုတ်တော့သတ္တနာရေးဝန်ထံကိုယ်ရင်ကပြောနော်။ဟုတ်ကဲ့။မဇုံမြို့နယ်ပတိကမရွာကိုစွန်းစားဖို့တောင်းရစဉ်မြို့သားနယ်ပတိကမရွာကြားလုံခြုံရေးကင်းလည်နေသူစစ်ကောင်စီတပ်တွေနဲ့တွေ့ရှိခဲ့တာဖြစ်ပြီးကားကိုရပ်တန့်ခံရတာလေ။ပန်းကိုမချပဲကားကိုမောင်းနေတော့တဲ့အတွက်လုံခြုံရေးတပ်တွေကပြစ်ခတ်ခဲ့လို့ဖော်ပြထားပါတယ်။ပြစ်ခတ်မှုကြောင့်ဗကိုးမျိုးဝင်းနေမိတ္တရုံကြောက်တိုက်ဆရာတော်ဘာဒနာမုံလင်ကပြို့လာဟာပြန်လည်တော့မူခဲ့ပြီးကံ30ဆရာတော်ကပုံတဲ့တရားရှိခဲ့လို့ဆရာတော်ရဲ့ရင်မောင်းကားတော့လက်ချေတို့မှာကြည်စံထိမှန်ခဲ့တယ်။သာသနာ့ရေးဝန်ထမ်းကမန္တလေးတိုင်းသာသနာရေးမှုကထူးခြားဖြစ်စဉ်တွေအစီရင်ခံစားနဲ့ပြန်ထားတာကိုတွေ့ရှိရပါတယ်။ဒါအပြင်ဗကိုးမျိုးတန်ကားတော်အတိုင်းဝန်ကလည်းပကိုးမြို့ဝင်းနေမိတ္တရုံကြောက်တိုက်ဆင်တော့ဘာဒနာမုံနေနာဘိဝန္တကိုစစ်တပ်ကပြစ်ခတ်ခံတဲ့အတွက်ပြန်လုံတော်မှုခဲ့ကြောင်းကိုအတည်ပြုထားပြီးဖြစ်တယ်။မင်းကြားပြောဆိုထားပါလို့ရှင်။ကဲမတော်တိုင်းဝန်ကြီးဌာနကိုလည်းအတည်ပြုထားတာပေါ့နော်။အဲဒါဆိုစစ်တပ်ကဘလို့မညင်ညာတော့ဒါတော့တည်ပြုထားတဲ့ဟာတော့အမှန်ပါဘူးနော်။ဒါတော့ဒီလိုတစ်ချက်နောက်ကြည့်ရအောင်နော်။ကချင်ပြည်နဲ့ဒီကကမှာတော့မြန်မာပြည်သူတွေ Facebook နဲ့ VPN အသုံးမပြုနိုင်လေ။စစ်ကောင်စီကပိတ်ဆို့တားဆီးရမှာတော်တော်များများတရင်တွေပိတ်ချင်တယ်ပေါ့နော်။ China National Electronic Important Facebook Corporation ကိုပါဝင်ကူညီတတ်တဲ့ Justice Company ကရဲဘက်ကစုံစမ်းဖော်ထုတ်တင်ပြပေးလိုက်ပါလေ။တရားမဝင်မြန်မာစစ်အုပ်စုက Digital Anarchy စနစ်တရက်ပြဆိုရေးအရှိန်မြင့်ကိုစွန့်နေတဲ့အနေအထားမြန်မာအင်တာနက်အသုံးပြုသူတွေအပေါ်စုံစမ်းထောက်လှမ်းနေတဲ့အင်တာနက်စင်ဆာဖြတ်တောက်ရေးကြိုးပမ်းမှုမှာတရုတ်နိုင်ငံထုတ်ပစ္စည်းကုန်ရလေဒီပညာပံ့ပိုးကူညီမှုတွေကိုရရှိအသုံးပြုနေတာဖြစ်တယ်လို့ဆက်ထားပါတယ်။လို့ဝဲပေါက်ကြားလာတဲ့ဆော့ဝဲဆော့ဝဲနေတဲ့ corporate မတန်းတွေအပါအဝင်တရင်းမျိုးတွေပေါ်ခြေခံပြီး justice for မြန်မာရဲ့စုံစမ်းသုတေသနဖြစ်နေတာတရုတ်ကုမ္ပဏီကခုဖြစ်တဲ့ beach နဲ့လို့ China National Electronic Important Facebook Corporation CIEC ကိုဖြစ်တယ်လို့သိရှိရပါတယ်။မြန်မာနိုင်ငံမှာ VPN ကိုပိတ်ဆို့တားဆီးရမှာတရုတ်ကုမ္ပဏီ Gage Network စီကထုတ်ပေါ်ပစ္စည်းနှစ်ခုကိုအသုံးပြုကြတာဖြစ်တယ်လို့ JF ကဆိုထားပါတယ်။အဲဒီကုမ္ပဏီတွေနဲ့ဆက်ဆံကြတယ်။ဒီမှာလုံဆောင်တဲ့မှုတွေမြန်မာနိုင်ငံက Chrome ကုမ္ပဏီ Mesco Group of Companies ကဂျာကန်ပွဲစားပြီးဆောင်ပေးကြတာလို့ဖြစ်ပါတယ်။နိုင်ငံကအစိုးရရဲ့အနေနဲ့လည်း Gage Network CIEC နဲ့ Mesco Group အပါအဝင်အဲဒီကုမ္ပဏီတွေရဲ့ဒါရိုက်တာတွေနဲ့ဆက်ဆက်ကုမ္ပဏီပေါ်ဒဏ်ခတ်ပိတ်ဆို့မှုတွေကိုအရေးကြီးချက်မှတ်ဖို့တောင်းဆိုလိုတယ်လည်း Justice for Myanmar GF ကပြောဆိုထားပါလို့ရှင်။ကြည့်ဒါတော့မြန်မာပြည်ရဲ့ဒီ network တွေပိတ်တဲ့ကုမ္ပဏီတွေပေါ့နော်ပေါ်ထွက်လာတဲ့အဖြစ်ပါနော်။ဟုတ်ပြီကျွန်တော်တို့ QC ပြီးတော့ဒီ drain season ကိုပြောထားတဲ့ဟာလေးကျွန်တော်ချက်တော့ကြည့်လာနော်။ဟောအကုန်လုံးကအမေစုရဲ့မွေးနေ့မှာတန်းတပိတ်ဆိုတဲ့ဟုတ်တယ်ပြီတော့ဘလောက်ချက်တည်ရှိတယ်။အမေရဲ့မွေးနေ့မှာတပ်မနစ်နှီးစီဆိုတဲ့ project လေးကိုလည်းဒီနေ့မှာလုပ်ကြတယ်။အဲအနုပညာရှင်တွေလည်းပါဝင်ကြသလိုကျွန်တော်တို့ဒီပါရောက်ကျွန်တော်တို့ရဲ့ online တွေရောပြည်သူတွေနောက်ထောက်ပို့ညီပုံပေါ်တွေမှာလေအဲတနိုင်ငံလုံးပါဝင်တာ။ဟိုတစ်ကြားနေမယ်ဒီအောက်ပါလေကျွန်တော်တို့အောက်ဆိုလေဒီဘက်ကျွန်တော်တို့ဒီမှာနိုင်ငံတွေကိုဒီပြဘိတ်ကုန်လေကတော့အထီးကိုတနိုင်ငံလုံးပါဝင်တာဆိုတော့ကျွန်တော်တို့ရဲ့လူလူကောင်းတော့အမေတော်အောင်ဆန်းစုကြည်ကို
ပြည်သူလူထုကဘလောက်တောင်းတနေလဲဆိုတော့ဒါဒီဟာလေးကိုကြည့်ရတယ်သိနိုင်တယ်ဗျာနော်နောက်ပြီးတော့ကျင်းပတာကလွတ်လပ်လပ်ကျင်းပဖို့ရတယ်ကျင်းပတာမဟုတ်မှန်ပါတယ်ဒီလိုလက်ရှိစီမံကိုစိုးမိုးထားရအောင်တိုင်းလူမျိုးမန္တလေးတို့မန္တလေးတို့တုံးပင်းတွေနေရာဤတော့မှာကျွန်တော်တို့ဒီအမေကတော့ပေါ်ပြီးတင်ရမှာဟုတ်တယ်စဉ်းစားကြရတာဒါဟာအကယ်စိတ်သက်သာရင်ကျင်းတယ်ခိုင်မာဖို့ပြင်းတယ်လူကောင်းတော့တော့လူလူပြည့်ရလို့ရှိတယ်ဆိုတော့အဖြေပြတ်ရတာဒါပဲအဲ့တော့ဘလောက်ပဲနှိမ့်ကိုနှိမ့်ကိုနှိမ့်ကိုနေတဲ့ဂျာရဲအောင်ဘလောက်ထောက်ခံနေလဲဆိုရင်ကျွန်တော်အမေကောင်ဆက်စစ်ကြည့်တာအောင်းဆောင်ဖြစ်တဲ့အချိန်မှာဒီကောင်းဆက်စစ်နေတော့ဘလောက်ချင်မလဲတွေးပြတယ်ဆိုတော့သူတို့ကတော့ဒီလိုပေါ့ဗျာကျွန်တော်ကဒီလိုအချင်းချတာလို့ဗျာရေပတ်ထဲကဖြစ်ပေါ်နေတဲ့ဆန္ဒကိုသူတို့အချင်းချလို့မရဘူးဒီပန်းကလေးမှာပန်းရောင်းတဲ့လူတွေပန်းဝယ်တဲ့လူတွေကိုဖမ်းပြီးတော့ကျွန်တော်စစ်ကောင်စီကအရေးကြီးပဲပို့အဲ့တော့ဘယ်လောက်ပဲကြောက်ပါလဲပန်းရောင်းတဲ့လူတော်မှဖမ်းပြီးတော့အရေးကြီးလို့ဆိုတော့မင်းတို့ပြောတော့စစ်သားကြီးတွေဆိုကြပန်းတစ်ပွင့်ဟိုတာတတ်တော်ကြောက်နေတာကျွန်တော်တို့မနိုင်ကြအောင်ဖြစ်တယ်တော့မန်းလေးတွေပို့ဗျာရဟန်းပါတယ်ကျောင်းလိုက်တာချေချက်ဆက်ရုံပါဆိုရင်စိတ်ဝင်တဲ့တေကပန်းတမအောင်ဆင်းရအောင်ဟုတ်ကဲ့ဒါတော့လူဟောဘလို့ကမဲ့ကျွန်တော်အဲ့ကြဘလို့ပြောမလဲလူမှုအများပါတော့အလွန်ပေါင်းဆုံးကပါဝင်တယ်ဗျအလွန်ပေါင်းဆုံးကပါဝင်လာတော့ပန်းလေးတစ်ခွေဒီမဲ့ဒီပန်းလေးတစ်ခွေတောင်းခင်ဗျားဘယ်လောက်တော့ကြောက်ဆိုဖြစ်ခင်ဗျားတို့ကိုခင်ဗျားတို့ယောက်ျားတို့ထင်တယ်ပြောရနော်ကျနော်ကဒေါ်သန်းစုတီကြောင့်တော်တိုင်းလုပ်နေကြတာမှန်ပါတယ်တကယ်တော့မဟုတ်ပါဘူးဒေါ်သန်းစုတီကြောင့်တော်တိုင်းလုပ်နေကြတာမဟုတ်ဘူးတရှိပြည်သူကပြည်သူ့ရဲ့ဇေဘဲကဒီမိုကရေစီရတာကိုသိနေစိတ်ရတယ်တော်တိုင်းလုပ်ဒါပေမဲ့အဲ့ဒီအရာကဘယ်သူမှပေးလိုက်ရဆိုကျွန်တော်တို့ဘယ်မှာမှပေးခဲ့မှန်ပါပဲလူလူကောင်းကောင်းတံပိုးထားပြီးတော့ကျွန်တော်တို့ဒီတော်တိုင်းဒီကြတာပေါ့ကျွန်တော်တို့ကလုပ်အဲ့တော့တော်တိုင်းကြီးကလူလူကောင်းဆောင်ကြောင့်တော်တိုင်းနေကြတာဟုတ်ဒီကြောင်အရာတန်းတော့တို့ကတန်းတော့တို့ကနော်ဒေါ်မက်စီကိုပြေကုန်တဲ့တော်နိုင်ကြီးကချက်သွားမယ်လို့ဆိုအမှန်တော့ကျွန်တော်တို့ကနေတော်အောင်ဆန်းသူကြီးဘယ်တော့ပဲနေကုန်တဲ့ကိုကျွန်တော်တို့ကလူကျင်တဲ့ဆန္ဒကတော့ final ဆိုတဲ့နိုင်ငံ this တော့ချက်သွားတယ်သူကရတာပြီပါအဲ့ဒီလိုအရတာပြအောင်လည်းဒီလိုကောင်းဆောင်ကကျွန်တော်တို့ဒီလူလူတို့ကိုရှေ့ရပို့ပြီးတော့ချက်ပြခဲ့ပြီလားဒါဖွင့်ပေးခဲ့တာဒါတွေမျက်စိတွေဖွင့်ပေးခဲ့တာဆိုတော့ဒီလူလူတို့ကလည်းလွတ်လပ်တဲ့ဒီမိုကရေစီဆိုတဲ့အရတာကိုသိနေပြီဗျဟုတ်ပါတော့အဲ့တော့အမေစုချောင်းတော်လို့ဒီတော်လန်ရေးကိုပေါ့လာဟုတ်ဘူးဆိုတော့သိစေချင်တယ်ဗျာဒါပေမဲ့တော်လန်ရေးပေါ့ဒီခုကျတော့ဟုတ်ဘလူးချောင်းမင်းအောင်နိုင်ချောင်းဟုတ်တယ်မင်းအောင်နိုင်ချောင်းပြည်သူမြေတော်လန်ရေးစိတ်တက်ကိုခိုင်းမှလာမင်းမျိုးစုံနဲ့နှိမ့်ကိုလေဗျာနောက်ဆုံးအခုကြီးကိုယ့်ကိုဒီထဲမှာတော်လန်စုချောင်းမထောက်ခံတဲ့လူပဲထားလိုက်ပါတော့ဟုတ်တယ်ကိုယ့်ကိုအိမ်တော်ဖျားကပ်ဖို့ပန်းသွားဝင်ဖမ်းပြီးတော့ထောင်ထက်လူကြီးကဘာလဲဟာဒီကောင်မဆိုရဲပုံစံမျိုးနဲ့မထိုင်တဲ့စိတ်ကြီးပေါ်လာပြီးတော့ဒီလူတို့ကနှိမ့်ကိုနိုင်ပြန်ပါလို့သွားသိကြငါကိုဖြစ်ကုန်တယ်အဲ့တော့ဒီလူတွေလည်းပဲကစစ်တီကြံစုကြောင်းတယ်ဒါနဲ့စစ်ကောင်းဆောင်တွေဖြစ်တဲ့စစ်စစ်စစ်ကအတက်နေတယ်အဲ့တော့ဟုတ်တယ်ကောင်းဆောင်ကြောင်းတော်နိုင်ရတယ်လောက်အားကောင်းတယ်တမန်နဲ့သူတို့ကကြတော့ကျွန်တော်တို့ကဆောင်းကြီးတိုင်းလို့ဟိုဆောင်းကြီးတိုင်းလို့တဲ့ခါကျတော့ဟာဒါပြီးဒါလုပ်မယ်ဒါပြီးဒါလုပ်မယ်ပေါ့နော်ဒါပြီးဒါလုပ်မယ်သူတို့ကအဲ့ဒါကိုပဲသူတို့စစ်တဲမှာတွေးတော်ကြံစားကြတာနောက်ပြီးတော့လက်နက်အားကုန်နဲ့ချိန်ချောက်တယ်ဆိုတာကကဘာမှာတော်တော်များများကစစ်အာဏာရှင်ဆက်လက်မလုပ်ဘူးဟုတ်တယ်အများကြီးပါသူအားလုံးလိုပါပဲတည်သူအားလုံးတော့ဒါရင်ကမြေသူလိုပါပဲဟုတ်တယ်ခရီးအားလုံးစီးကိုပဲစီးနိုင်ငံကမှမကြိုက်ဘူးအောက်ထုတ်တဲ့အစိုးရနေလားအဲသူတို့အတွက်သူပုံပေါ်သွားကြမှန်တယ်ဒီလိုပဲသူများများကစစ်အာဏာရှင်ဆက်လက်မလုပ်ပါဘူးကိုချင်းတို့ဒါထိုင်နေတာလေးရစားရောနော်ထိုင်နေမှာဆိုအာဏာသိမ်းတာကဘာမှာအာကဘာနဲ့ချီနေတော့သူကအများဒါပေမဲ့တခုလို့ဆိုတော့လေကြီးသူကအာနာဘလောက်ပဲတင်းနေသူတို့တင်းလိုက်တဲ့အာနာကဒီလိုသူတို့ထိခိုက်တာမရှိတော့မှမလို့လက်ရှိအဲအကိုတို့ကခုဒီမှာစစ်တပ်စစ်သားတွေခိုင်းစစ်သားတွေလမ်းမှာတောင်းနေဝင်မလျှောက်ဘူးသူစစ်သားကစစ်သားနေရသူတို့နိုင်နေတာအဲ့ဒါကြောင့်သူတို့ပြည်သူကလည်းစစ်သားကိုတတ်ဖို့ပါနေတာမင်းဝင်မဆိုင်တဲ့နေရာမလျှောက်ဘူးပြည်သူကတောင်းတာပေါ့လေဘူးမလို့တော့ကျွန်တော်ကိုယ်နဲ့ကြောင့်ပြည်သူက7ရက်နေဒီမှာဆက်မှာအဲစစ်သားတွေကပုံမှန်တော့မတင်ဘူးဟောဝင်တိုက်တယ်ဟာအခုရှိရမြန်မာပြည်စစ်သားတွေအဲ့လိုတော့ဝင်နေတဲ့ဖောက်ပြည့်ကတည်းကဒါပဲမှာဖောက်တော့ချက်ချင်းသူကတကယ်တောင်းတာ။ကိုကတောင်းမလိုက်စစ်သားကိုတောင်းမလိုက်တော့ဟာမပေါ်ဘူး။ဘာလို့မြမတို့မြမတို့ကမပေါ်ဘူး။ဒါနဲ့တကယ်မပေါ်ဘူး။ဒါနဲ့ချက်ချင်းသူကဘလို့ကိုတောင်းတာ။ဒီသားမျိုးအဲ့တော့ဒီနေ့နိုင်ငံစစ်သားတွေအဲ့ဒီပုံစံအာနာသိန်းနဲ့အချိန်တိုင်းသူကတည်းကရော့မင်းတို့တိုင်းပြည်စီမှာသူအာနာသိနေရော့မင်းတို့ပြန်ရော့ဟောမြန်မာပြည်မှာအလိုမဟုတ်တာကြီးအာနာတခါသိ26မိနစ်ကြာဆောကျောင်းလူကြီးတန်းသူများနိုင်ငံမှာဥပဒေရှိတယ်သူဥပဒေကဥပဒေနဲ့ကျောင်းနိုင်ငံမှာဗဇက်ထဲကရှိတယ်ဟုတ်တယ်ရာဥပဒေ
မတရားဘူးလေဥပဒေရဲ့အင်္ဂါညာဆိုရှင်မပရားဘူးမနဲ့ပရားဥပဒေပရားတဲ့အရာတွေရဖို့ဥပဒေဆိုပြည့်ခဲ့တယ်ဒါနဲ့လက်ရှိမြန်မာပြည်မှာတော့ဝေတာမကောင်းဘူးချုပ်နေလိုက်စီတယ်ဒီလိုပါဘူးလေဥပဒေအာကျွန်တော်တိုင်းပြည်ကပတ်သက်ပြီးတော့လို့ဒါကြောင့်မို့လို့ကျွန်တော်တို့ဒီဆက်အနာဒီစနစ်ကြီးကိုလက်မခံတိုက်ခဲ့တာရှင်းရှင်းလေးပါကျွန်တော်တို့ကတော့ရှင်းပါလေကျွန်တော်ဘလောက်ကျွန်တော်အလုပ်ပြင်တာနဲ့ကျွန်တော်ကအလုပ်ပြင်နေတဲ့ကားလေးကိုစတော်လေးအာနာရှင်နဲ့ဒီရဲ့ကျွန်တော်တို့အာနာရှင်စနစ်ရဲ့တင်ခဲ့တဲ့ဒီလိုမျိုးတွေတင်လာပြီးမှဒါလေဟိုတဖြည်းဖြည်းနဲ့တခုတော့လို့ပြီးတော့ဟုတ်တယ်စဉ်းစားစဉ်းစားစဉ်းစားဒီဒီစဉ်းစားနဲ့တော့အာနာရှင်စဉ်းစားဘာပေါ်တယ်ဆိုတာပြီးတော့အမြင်ရှင်းပြီးချက်ပြောပြလိုက်စဉ်းစားစဉ်းစားတော့လည်းမပြောနဲ့စဉ်းစားတယ်ကစဉ်းစားတာအဲ့မှာစဉ်းစားပုံမှန်ထိုင်နေတဲ့လူတွေကကျွန်တော်ထင်တယ်ဗီဒီယိုတော့ကောင်းကောင်းမကြည့်တတ်တဲ့လူတွေဖြစ်လောက်ပါတယ်ဟုတ်ပါပြီ။ဟုတ်ပါပြီ။လာဦးဆိုတော့ချက်ဒီထမ်းပါ။ Yeah, this like ချက်ပြ။ဟိုပန်းလေးတစ်ပွင့်ကကြာတော့ကျွန်တော်မြန်မာပြည်ရုပ်ရှင်တွေကပန်းလေးတစ်ပွင့်ကကြာတော့အဲသူကအဲသူကမင်းသားနဲ့မင်းသမီးနဲ့ချိန်လိုက်တယ်။သူကအဲသူ့ဘဝကြီးပြတ်သွားတယ်နော်။ချီလေးချိန်လိုက်တယ်နော်။အာဘိုက်ချီကိုပဲ။အဲသူကပြစ်သွားတယ်။ဒီလိုဟာကျွန်တော်ပြောတာနိုင်ငံတကာမှာလည်းအဲရုပ်ရှင်ရဲ့သဘောတရားကစင်စာရှိလာဆိုတော့နိုင်ငံတကာမှာစင်စာမရှိဘူးပေါ့။ဒါပေမဲ့သူ့ရဲ့ဟိုလောနဲ့ဒီပြောလာတော့ကျွန်တော်နိုင်ငံစင်စာကြတော့အဆင်ပြေအဲ့စင်စာပြောက်ပြန်ကောကိုရဲ့စကားကိုအញ្ញံဆုံးကစင်စာကြည့်တယ်ပြီးတော့ဘယ်လိုတော့ရလဲဆိုတော့ချင်းတော်လေးနဲ့ခွန်အဲ့ဒီမှာစင်စာပုံမှာထိုင်ခဲ့လူကြီးတော်တော်များများကအဲကျွန်တော်ယူနီဖောင်းချိန်လာတယ်အဲ့ဒီမှာအဲ့ဒီလူတွေကိုတွားပြီးတော့ဖားရနေတယ်ပေါ့တဘုံကြီးပဲစင်စာပုံယူနီဖောင်းချိန်တာမပြောနဲ့ဘုရားဘောပခါတိုင်းဖောင်းချိန်ပြီးရှိနေတဲ့နိုင်တိုင်းကြီးဟုတ်တယ်ဟုတ်တယ်လေစစ်သားနော်ရဲစစ်သားတနေရာတဲ့နေရာပေါ့ရဲဆိုလည်းဘိုးဆက်ရှိနေကြီးလောက်ဆိုနော်ဆရာစင်းတော့ကဆိုလေဘာမှမဆိုင်ရတာဆရာဝန်ကြီးလာအုပ်ချုပ်လို့စီမံကုပြီးနော်ပညာရေးဆိုလေဒီလိုပဲနော်အင်ဂျင်နီယာဆိုလေဒီလိုပဲအမှုပညာမှာဆိုလေခုကြည့်စင်စာထဲတာနော်နောက်ဆုံးဒီနေရာမရှိတော့ဘုရားဘောပတာစစ်ကောင်စစ်ပေါင်းကြီးကုပြီးဘောပတာတက်လို့ခဏလေးပဲဒါကတို့ကစနစ်ကိုကတို့ကချတာနဲ့လဲဟုတ်လားအမှန်တော့ကျွန်တော်တို့တိုင်းပြည်မှာတိုင်းပြည်ကိုချက်စီတာတို့ပဲတို့ကဘာလို့တို့ဝန်ကြီးဌာနတွေတော်တော်များများပါဥပမာကျွန်တော်တို့အမှုပညာဝန်ကြီးဌာနအမှုပညာဝင်ကြီးဌာနရဲ့လောက်တာပြီးတော့အဲ့ကဇူလီပေါင်းချိန်လာတဲ့သူကအမှုပညာတလုံးမှလည်းနားမလည်ဘူးသူရှင်တော်ကြည့်ဖူးရပါဦးဘာလို့လဲအမှုပညာတလုံးမှလည်းနားမလည်ဘူးအဲ့ဒီမှာမှသူကညွန်ကျုံဖြစ်နေတာဝင်ကြီးတက်ဖြစ်နေတာပြီးရင်ဟာဘယ်ဟာပါတဲ့တန်ကြားကြီးမှာဘာလို့တန်ကြားကြီးဆိုတဲ့ဟာကနိုင်ငံရဲ့ဟိုကျွန်တော်နိုင်ငံရဲ့မှာကျွန်တော်ဒီတိုင်းမှာဆိုရင်တိုင်းရဲ့သူတို့ရဲ့မီဒီယာဟာရှိနေတာအဲ့သူကလည်းသူ့လောနဲ့သူပြောပြတာဒါပေမဲ့ကျွန်တော်နိုင်ငံမှာဘာဖြစ်နေလဲဆိုတော့ဒီတန်ကြားကြီးရဲ့ခွင့်ပြုချက်မရတဲ့အဲ့ဒီနေရာလေးတော့အတည်ကြဲရဲ့ကောင်ကဘယ်ရလဲဆိုတော့သူပြန်ကြောင်မမနာဘာမှမသိဘူးဘာမှမသိဘဲနဲ့လူကြီးတစ်ပြည်အဲ့လူကြီးတစ်ပြည်နဲ့ကျွန်တော်တို့ဒီကသွားပြီးတော့ဟိုဘယ်လိုခေါ်မလဲခွင့်ပြုချက်ပဲရှိရတယ်ဗျာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ခင်ဗျာဟုတ်ကဲ့ခင်ဗျာအဲ့ဒါဆိုရင်တချို့လူပညာရှင်တွေဒီစစ်ကောင်စီကိုထောက်ခံနေတဲ့အမှုပညာရှင်တချို့ကျွန်တော်စဉ်းစားလို့ဘယ်လိုအတီတရားဘယ်လိုတွေးခေါ်လဲသူတို့ထောက်ခံကြဘယ်လိုအတီတရားဘယ်လိုတွေးခေါ်လဲထောက်ခံကြလဲဆိုတော့ရှင်းရှင်းပြောပါလေခြေတော်နဲ့လာပါကဲရှင်းပါလို့လဲဆိုတော့သူတို့ကောင်းသားမို့ဘူးသူတို့ကောင်းသားမို့ကျန်တဲ့လူကတော့အဆင်ပြေတယ်ဥမာအောက်ခြေလူတန်းသားတွေအဆင်ပြေတာမဖြစ်ဘူးသူတို့မသိဘူးသူတို့ရုပ်ရှင်ရိုက်တယ်သူတို့ဇာကားတွေကြိုက်တယ်သူတို့ပတ်ဆံရမယ်အဲ့ရရတဲ့ပတ်ဆံတွေသူတို့မိသားစုတွေချမ်းသာတယ်သူတို့ရဲ့ခလေးတွေသားသမီးတွေကြောင့်နိုင်ငံကြောင့်အကြောင်းပေါ်တယ်သူတို့ရှိဖို့ကောင်းတဲ့လူတွေဆင်းမနော်အဲ့လိုလူမျိုးတွေအများကြီးပြီးပြောလိုက်တော့ကျွန်တော်တို့က pride လုပ်တယ် pride လုပ်တယ်ကျွန်တော်တို့ကပြည်သူလူထုရဲ့ပြည်သူလူထုကကျွန်တော်တို့ရဲ့ဓမ္မရှင်ရင်းရှင်တွေပါပြောလိုက်တော့မဆက်ကလုံးဝမကြောက်ပြည်သူလူထုကကျွန်တော်တို့ကကျွန်တော်အားမင်းတွေကဒေသကြီးကကျွန်တော်တို့ရဲ့ဓမ္မရှင်ရင်းရှင်တွေပါတကယ်တိုင်းပြည်အတွက်လိုအပ်လာရင်အဲ့ဒီအမှုပညာရှင်တွေအကုန်လုံးကဂျီဘောစီကြီးဒါပေမဲ့ဒီဘွဲကတော့တော်နိုင်ပြီးသွားတဲ့နေ့အဲ့ဒီဂျီဘောစီကြီးနောက်တိုင်းရပါမယ်ဘာဖြစ်လို့ဆိုပြည်သူလူထုကျွတ်တက်တဲ့နောက်တိုင်းလက်ရှိစစ်ကောင်းဆောင်တွေပြည်သူ့ကိုကြွတ်တက်ခံပြီးအာဏာသိမ်းခဲ့လို့အခုနောက်သားရတယ်မင်းအောင်နိုင်ထုတ်ပြောတယ်အဲ့တော့ရေဘော်စီဥပညာရှင်တွေလည်းမင်းအောင်နိုင်ထုတ်ပြောတာမင်းအောင်နိုင်ကိုလည်းထုတ်ပြောတဲ့အစီအရာတွေကျွန်တော်ဝါးပြီးခဲ့ပြီးတော့ဝါးတော့ပုံပုံကညံပြင်းထန်နေဆိုတော့မင်းအောင်နိုင်ကိုလည်းဝင်ခံထုတ်ပြောတာအဲ့ဒါသူတို့နားလည်တယ်ဘာဖြစ်လို့လဲဆိုတော့သူတို့အဲ့ဒီရေဘော်စီအဲ့မှာနားလည်တယ်ဆိုတော့အဲ့ဒါပြောတာသဘောကျလားမကျလားဆိုတော့သူတို့ကိုသူသိလာတယ်ဘာလို့ဆိုတော့တော်တိုင်းပြီးတဲ့တနေ့ဒီသူကကျင်းကျင်းဘိုင်းပေါက်လောက်ဘိုင်းပေါက်လောက်ကမှလုံးတင်တဲ့ဝင်ရှိတယ်ဘောက်လုံးဒီပိုင်းနဲ့နော်ပရိုဂျီဆာမီတက်တော့ငါတို့ရရဆိုပေမဲ့ငါတိုင်းတိုင်းတက်တော့ငါတို့ရရဆိုပေမဲ့ပြည်သူဘွိုင်းပေါ့လောက်လိုက်တန်းခံနိုင်အောင်ကြိုးစားဘာဖြစ်လို့လဲဆိုတော့ဟိုဥမာကျွန်တော်ဒီတော်လိုင်းရေးကာလမစတယ်မှာဆန္ဒပြတဲ့ကာလဆိုတော့ကျွန်တော်တို့ကဟိုကာလဟိုအဲ့ဒါမျိုးကျွန်တော်ကြီးကြီးတယ်ဘာဖြစ်လို့လဲအဲ့ဒီဆန္ဒပြကာလမှာလူပြည့်ချင်းတွေအာကျွန်တော်တို့ကတော့ငါတို့တော့တတိယလက်မောင်းတန်းဟန်ကိုထွက်လာတော့ကျွန်တော်တမရိုင်းနဲ့ပြန်ပေးပါဦးဟာအာတမောင်းနိုင်ရေး
ုံးနဲ့ပြောတာအဲ့ဒီမှာမင်းသားမင်းသမီးတွေအားရှိတော်ရေဟုတ်လားမင်းမနော်ဒုတိယတော့ကအကုန်လုံးကစက်တပင်လက်ရှင်တပင်ဂီတပေါ့နော်ရုပ်ရှင်တပင်ဂီတဒီမှာရှိတဲ့လူတွေအကုန်လုံးကပါဝင်ကြတယ်ပါဝင်ကြတယ်ဆိုတော့အဲ့ဒီအချိန်မှာဘာလို့နောက်ပိုင်းကတပင်းနဲ့စိုက်ရချင်းလဲချင်းလာတပင်းနဲ့ချင်းလာတော့တော်တော်များများမျက်နာလေးအကုန်လုံးကကိုယ့်ကိုယ်ကိုယ်ဝင်ပြင်လာဟုတ်တော့ကြာကြာကြီးမဟုတ်လားဟာဟုတ်ကျွန်တော်ဒီဘက်ရောက်ပြန်သွားတဲ့ကောင်မဟုတ်ဆိုတော့ပေါက်ဆောက်ပါတော့နော်ဒီနေ့ကတော့ကြိုက်တော့နာမည်တော့မပြောတော့ပါဘူးဆိုတော့နာမည်ကြီးနေပါဆိုတော့ဒီလိုအတင်းပြောတယ်အဲသူတို့ဆိုရင်လေဒီမှာနေပြီးတော့မှအဆင်မပြေတော့ဘူးကဒီကောင်တွေအဆင်ပြေတယ်ကလပ်မှာတချင်းသွားဆိုရင်ဒီကောင်တွေတညကိုတသိန်းခွဲလောက်ရတယ်မရဘူးတော့ပြောရင်ပါလိရိုက်ပါသူတို့က free နဲ့နေတယ်ဟုတ်ဘာလို့ဆိုတော့လက်ရှိမြန်မာပြည်မှာဆိုရင်ဟိလာဝါဒသွားမယ်သူတို့လိုက်ပူးဖို့နေမယ်အဒီစစ်ပေါင်းဆောင်ရင်းပေါင်းပေးမယ်သူတို့ကဒီမှာကြတော့ညနေကဆိုစီးနေကမ်းတယ်အဲ့ဒီတော့စီးတမ်းနဲ့ဒီနေ့တို့စီးမနေဘူးတော်နိုင်ကလာတော့ပူဆိုးတယ်ဒါတော့ဘယ်လိုပါစားဒီနေ့တော့ဒီနေ့တော့တနေ့ခုကြတယ်ဟုတ်တယ်ဟောလေစိတ်အထွက်မှာကားစီးကိုလေစိတ်ဆောင်းတယ်လူတွေကတကယ်ပြောတယ်ဟောလူတွေပြောမှာကြားမှာလေစိတ်ဆောင်းတယ်ဒီစားလို့ပူရေးပူရေးဖြစ်တယ်။အဲဘာဘာအကိုပဲပြောလိုက်တော့ကျွန်တော်မပြောဘူးကွာ။ဒီစားဆောင်တဲ့ခွေးတွေကနေပေါ့ကားတစ်စီးကိုပြစ်လိုက်တယ်။အဲ့ဒီမှာကဘောင်းတန်ကတော်ကမပေါက်တဲ့ဆရာကဘာပါ့။ဆရာကဘာကိုမှန်မှန်ပြောအခုပြန်လာတော့ကွာ။တနေ့တစ်ခုရ။ဒီစိတ်ကိုနားတဲ့ဒီစိတ်ကိုချင်းတာမန်လေးကနေလာတာ။တန်ကနားကအဆင့်ပါတဲ့ဆရာတော့။အဲမန်လေးကနေပြန်လာတာ။မန်လေးကနေပြန်လာပြီးတော့ဒီစိတ်ကနေထွက်တယ်။အဲကားကိုကြည့်တယ်။ဆရာတော့ပြန်လာတော့ကွာ။ဆရာတော့ပြန်လာတော့ကွာ။စဉ်းစားကြည့်တို့ဘယ်လိုကောင်းလဲ။ငါကလက်လက်ရှိတယ်။ငါကအာနာရှိတယ်။တို့အာနာပါ။လက်တက်ကအူဝတ်ဆုံးပါ။တော့ဘောခဲ့မှာဆိုအကောင်ကြီးရဲ့ကိုရ။တော့တော့ဝိုင်းလိုက်ကြိုက်မတင်ငါဘူးဆိုရှေ့ကနေကောင်းကိုဖိတ်ထားလိုက်ပေါ့။ဘာလို့လဲ။ဒါမျိုးကြတော့မျိုးပါတာပါချာဟုတ်လို့ပြောရဲပေါ့။စဉ်းစားကြည့်ဘောဘလို့อ่ะဟဲ့လား။တော့ဒါလေဒါမတင်ငါဘူး။ဟဲ့မတင်ငါဘူးစားလိုက်ပါ။မောင်းပြတယ်မှာနောက်ကနေကားနဲ့တိုက်လိုက်တာ။ဟာ။ဒါတို့လို့ရ။ဟာလို့ရ။ဘောမင်း။ဟုတ်တယ်တနက်နဲ့ပြစ်လိုက်ရဲဆိုတော့ဒီကားကမတင်ပါဘူးဆိုရင်တနက်နဲ့ပြစ်လိုက်ရဲဆိုတော့အထဲမှာကိုဝင်တော်မင်းကြီးတွေပါမယ်ဟာကလေးတွေပါမယ်ကျောင်းသားပြည်သူတွေပါမယ်ကြည်သူပြကြည်သူဆိုတာခမားတို့အဲ့ဒီပြစ်လိုက်တဲ့တနက်ကဘုဒ္ဓဆန္ဒကအဲ့ဒါပဲမင်းအောင်နိုင်မင်းမဘကကရိုးရောက်တဲ့ကိုရွယ်ရတယ်မမပါဘောင်းပြည်ဗန္နာကိုကြီးပြခမားတို့ကတိုင်းပြည်ဗန္နာနဲ့တည်သူစီကရတဲ့ဗန္နာနဲ့ဝယ်ပေးထားတဲ့လက်နက်တွေအဲ့ဒါကကြည်သူကိုကဝယ်ဖို့တိုင်းကြီးကိုကဝယ်ဖို့ဒါတကယ်စိတ်မကောင်းရတကယ်စိတ်မကောင်းစရာဟုတ်တယ်နော်ဒီတိုင်းမှာဒီစစ်ပေးရှောင်းနေနှက်ပြတဲ့သူတွေတော်တော်များများတန်းနေချီရှိနေတဲ့ချိန်မှာစစ်ကောင်စီကဒီ new dollar ဖြိုခွင်းပုံပေါ်နော်သူတို့လက်နက်တွေပဲဝယ်နေတာပေါ့နော်နိုင်ငံတော် budget တွေအားလုံးတော်တော်များများကဒီလက်နက်တွေဝယ်နေနေရာမှာကုန်ဖက်စသိရတယ်ပေါ့နော်တော်တော်လေးကိုကောင်းပါနော်ဟာဗါလဲအခုဗါလဲမပတ်တာလို့ဗါလို့ပြောကြတယ်သူတို့အရေးတုံးတွေဘာဖြစ်လို့ဆိုတော့ဟိုတန်အစားတွေပေါ့အဲ့ဒါမျိုးဟောတာသနာတာသနာဆိုလို့တာသနာဟောပေးလိုက်ဟုတ်တယ်မအမျိုးမျိုးဆိုတဲ့အမျိုးဟောပေးလိုက်အဲ့တော့ဒါတွေကနောင်တော်နိုင်ပြည့်တဲ့ကြောင့်ဘုံဘုံပြန်လာတာဘာလို့လဲတော့ဘယ်နည်းနဲ့တော့ဘယ်ပညာရှိတွေဆိုလဲဒီလိုပဲအဲတော်လိုင်းမလုပ်လို့ကျွန်တော်ကပြောပါတော့ကျွန်တော်အခုပြောနေတာတော်လိုင်းမလုပ်လို့ကျွန်တော်ပြောဒါနဲ့ဘယ်နည်းကအခုကအခုပြောရတယ်အဲမှာလာနေသွားတယ်တော်လိုင်းဖက်ချမ်းရက်ပြီးသွားတယ်ပြီးသွားတဲ့အချိန်ဘုကောပြန်ပေါင်းပြီးတော့တိုင်ချန်သူတွေပေါင်းလာတာဗျာတော်လိုင်းမလုပ်တဲ့လူရောက်ကိုကျွန်တော်ဘာမှပြောပါဘူးတော်လိုင်းလုပ်တယ်ဆိုတဲ့ဟာကိုပြင်ပြပိုင်းမှန်တယ်ဒါပေမဲ့ရန်သူနဲ့ပေါင်းတာအာဆက်ဆံရန်သူနဲ့ပေါင်းသွားရင်ဒီလူကရန်သူပဲဖြစ်ပါမယ်ဒါပဲလေအဓိကတော့ကျွန်တော်တို့ကဒီချိန်မှာသူ့ဘက်ကိုယ့်ဘက်ဖဲနေတဲ့အခြေအနေတော့သူ့ဘက်ကိုယ့်ဘက်ဖဲနေဆိုတာကျွန်တော်တို့ကစစ်မှန်သောဒီမိုကရေစီဖက်ဒရယ်ဆိုတဲ့စနစ်ကိုတွောင်းနေတဲ့အချိန်ဘုံဘက်ကအာနာရှင်ဆိုတဲ့စနစ်ကိုခြေကုပ်ယူတဲ့အခြေအနေခြေကုပ်ယူတဲ့အဲ့ဒါကဒီမိုကရေစီစနစ်မရသေးဘူးနော်မရသေးဘူးနော်ဒီကလာဒီမိုကရေစီကလာမဟုတ်ဘူးချွတ်နေတဲ့မင်းတို့ကပြောတော့ဒီမိုကရေစီကဟုတ်ပါဘူးကျွန်တော်တို့နှစ်ဖက်လုံးကစိတ်အုပ်ချုပ်မှုကွာဒါပေမဲ့ကျွန်တော်တစ်ဖက်နဲ့တစ်ဖက်စနစ်ကိုခုရဲ့အခြေအနေရှိအမှန်ပဲဗျာအမှန်ဒါကြောင့်မို့လို့ကျွန်တော်တို့ဒီမိုကရေစီချင်းတုံးနေတာပေါ့ကျွန်တော်တို့တော်လိုင်းဓမ္မတရားကိုစစ်ကောင်စီဘက်ကဖမ်းမိသွားရင်မလုပ်ဘူးတည်သူဆိုပြီးတော့ငင်းညာပြီငင်းညာပြီတည်သူနဲ့ပဲတော့ဘာမှအပြစ်မရှိတဲ့ပြည်သူကိုတော့မှရေးရဲဆက်ဆက်နှိပ်ကွနေတာကျွန်တော်တော်လိုင်းဓမ္မတရားတော်လိုင်းဘက်ကိုအားပေးတဲ့လူတယောက်ကိုဖမ်းမိမယ်ဆိုရင်တွေးတော့မတွေးရဘူးအမျိုးမျိုးနှိပ်ဆက်တာကိုကျွန်တော်တို့တော်လိုင်းဘက်ကဖိသွားလို့ခုဘဘာကကျွန်တော်တို့တော်လိုင်းဘက်မှာပါဝင်လာတဲ့တချို့တော့ညီငယ်ညီမတွေပြန်လည်လွတ်မြောက်သွားတဲ့မှာအယုံရင်အနည်းနာအောင်ရှိမိကြည့်လိုက်မိကြည့်ရအောင်သူတို့ကိုဘယ်လိုနှိပ်ဆက်တယ်စစ်ကြောကြီးကစရောက်သွားပြီဆိုတော့ဒီမှာကိုဘယ်လိုနှိပ်ဆက်တာလဲအမှန်သာပြောလေရိုက်ကဲဟုတ်တယ်လိန်ပြောလေရိုက်မိတုံးပြမိတုံးပြမမေးတုံးပြမေးတုံးပြရှင်းရှင်းပြောမယ်ကြာကျွန်တော်တို့အမှုပညာရှင်တွေကနာမည်ကြီးသောကျွန်တော်တို့လေးစားအားထားခဲ့ရသောလူရှင်တော်တွေကဆရာဝန်တွေလည်းဟုတ်
လူရှင်တော်ထဲမှာလည်းတကယ်ဒိဋ္ဌိကျလက်နဲ့ဒီတိုင်းတည်ရတဲ့လူတရားကောင်းမှစမေးတော့မပေါ့ဘလောက်ဒီနှိမ့်ချက်ခါမှာမန္တန်ကောင်ဆတော်သွားတော့မန္တန်ကောင်ဒီတိုင်းမဖြစ်ဆိုတဲ့တို့ရဲ့ဘုလူကြီးဘုလူကြီးပေါ့နော်ဆိုတော့အဲ့လိုလူမျိုးတွေကိုသူတို့တွေကခေါင်းလေးပဲပေါ်လာတယ်ခေါင်းလေးပဲပေါ်လာတယ်အဲ့ဒီစစ်ကြောရေးအဓိကခိုင်နေတယ်စတော့ကျွန်တော်တို့တန်ပြန်အဲ့တန်ပြန်ထောက်လိုက်ရင်းနဲ့ဟုတ်တယ်တော့အဓိကခိုင်တာကစားဖောက်တယ်စားပါလေ။ဒါကြောင့်ဘလောက်ပြင်းတာဟုတ်ကော။ဒီကစတိုရီကိုဝင်ပြီးတော့ကျွန်တော်တို့ပြည်သူကိုရရဆက်ဆက်လောက်တာစားပါလေ။ဒါဆိုတံပြန်ထောက်လိုင်းရဲ့အနေနဲ့ပြန်လုပ်ပြီ။သူတို့ကလည်းထောက်လိုင်းမှာပဲကိုဘက်ကလည်းထောက်လိုင်းရဲ့လုပ်ပြီးဒီနဲ့ပြန်လုပ်ပြီးတော့တစ်ဖက်နဲ့တစ်ဖက်အာတိကျမှန်တယ်ဆိုကစားမယ်ဆိုတော့လုံဆွဲရမှာပေါ့နော်။ဒီနေ့ဒါအမေစုရဲ့ဝင်နေမှာကျွန်တော်တို့ကဆက်မိဆက်ရပြောပြတာပေါ့နော်။တွန်လိုင်းရဲ့တဲ့ပါဝင်လာတဲ့လူရှိလို့မပါဝင်တဲ့လူလည်းရှိတယ်။ဘေးထိုင်ပူပြောနေတဲ့လူရှိလို့အခုဆိုရင်ကျွန်တော်တို့မြန်မာနိုင်ငံအတွက်မှာ VPN တွေဖိတ်ချလိုက်တယ်ပိတ်ချလိုက်တာပိတ်ချလိုက်တယ်ဆိုတော့က Facebook သုံးနေတာဖြစ်တဲ့အတွက် Facebook ကအဓိကကြာနေတဲ့အရာဖြစ်နေလား Social Media မှာဟုတ် Facebook သုံးလို့တိုင်းပြည်ကမောက်ကမဖြစ်တယ်ဆိုရင်ကမ္ဘာပေါ်မှာနိုင်ငံပေါင်း190ကျော်နိုင်ငံရှိတယ်ဗျာဟာဟုတ်လားမလား190ကျော်တယ်198နိုင်ငံပေါ်ထိုင်ဝမ်နဲ့နောက်တနိုင်ငံတွက်မှာဆိုအဲ့တော့ထားမှာဘယ်နိုင်ငံဖြစ်ဖြစ်အဲ့ဒီနိုင်ငံတွေအားလုံးက Facebook က American လို Indian လိုနိုင်ငံတွေမှာတအားသုံးကြတာဒီကြီးအဲ့လေအဲ့ဒီနိုင်ငံတွေတိုင်းပြည်ပြတ်ပေါ်မှာဟုတ်တယ်ဟုတ်တယ်နော်ဒီဘာမှမဆိုင်ဘူးပိတ်ချကြည့်ဘူးအဲ့တော့ Facebook ကိုသူတို့ပေါ်ဖြစ်တယ်တိုင်းမဲ့သူတို့ကိုပြန်တော့သူတို့ပိတ်ထားတဲ့ Facebook သူတို့ပြန်တော့ပြီးတော့ပြည်သူလိုက်တော့လို့ဆို VPN ထပ်ပိတ်အခု VPN ရှိတဲ့လူတွေဖမ်းပြီးတော့ဝင်ပြစ်တယ်ပတ်စံတောင်းတယ်ထောင်ချတယ်ဆိုတော့ဒီလိုအမျိုးတွေကိုဘယ်လို VPN လို့လဲအများလို့လက်ခံနေမျိုးစုံနဲ့ပြည်သူလူထုပေါ်ကိုနှိပ်စက်ဒါရှိစင်းလေးဒီနေ့ဟောဟိုမှာမလိုက်တော့ခွင့်ရေးကိုသူတို့ကချိုးပေါက်တယ်သိကြတယ်ကိုယ်ဝင်သားကိုလက်ကတော့ဖမ်းတယ်ဗျာငါငါကကြည့်နေတယ်ဟာငါနိုင်ငံတော်အကြီးကြီးကိုပိုက်တဲ့ဆိုင်ကြီးကိုရောင်းနေတယ်သူကစီကိုဝင်သားကိုဖြစ်လို့ကိုလာတော့ပြီးတော့ဘုန်းကြီးရှိပြီးကိုဖုန်းကြီးကကို Facebook တုံးနေလို့တော့ internet လေ့လာချင်လို့ VPN ချက်ထားတယ်ခံလို့မရှိဘူးဆိုတော့ကျွန်တော်တို့ဘယ်လိုပုံစံမျိုးဆိုတော့ဒါတော့သူအာထာမရဘူးတော့ကိုလေးကအကုန်သွားတော့သူကအားရရဘယ်လိုလဲကိုကူးနေတာပဲဖြစ်သေးတယ်သူတို့လက်ထဲအာနာမရဘူးဒါတော့မှကျွန်တော်တို့ကိုဒီလိုလုပ်လာမှာဆိုသူတို့လက်ထဲအာနာရွာကြီးတေးကြတယ်ကျွန်တော်တို့နိုင်ငံကစုပ်ပြတ်တက်တော့အခုငွေကြေးကိုပဲကြည့်တန်တာမကြည့်တာဟုတ်လားဟုတ်ရှင်သေးမကြည့်တက်လိုက်ရင်ဘာမှမကြဘူးလို့ဟာတခါမှမကြဘူးစပစိုးရည်ကြီးကြီးလို့ဆိုခေါ်တဲ့ဟိုဘာလဲအဲ့ဒါတကြီးလေးပစိုးရည်ကြီးကြီးလို့လေကြီးကိုပေါ့အဲ့တော့900လား600လား300လားအဲ့ဒါဒေါ်လာကြီးရမှာ6000ကျော်ရဲ့လူချင်းမင်းတို့လောက်ကြပါအောင်တဲ့အခုဒေါ်လာဈေး6500တော့မကောက်ဟဲ့ဟောတော့ကြအဟုတ်ပါဘူးအဲ့ဘူးဘိုးတော့ကြအဲ့ဘိုးတော့ကြ4500 5000ဖြစ်ပြီအဲ့ဒီအတွက်မင်းကော်စမ်းပါအောင်မလုပ်ကြည့်ဘူး။ဟိုလေဒါကြတော့ပြည်သူတွေရှိတော့အဲ့ဒီချိန်တော့ဟာပြည်သူကပြည်သူတွေပြည်သူတွေဘယ်လိုကစိုးရဲ့လဲဆိုအဲ့ဒါပါလဲဆိုတော့အာနာရှင်စနစ်အောက်မှာနေတဲ့လူတွေတော်တော်များများကအာနာရှင်စနစ်တို့အားပြုတော့တောက်တိုင်လုပ်ပြီးတယ်ဆိုတာကသူတို့အတွက်သူကြီးရပါတယ်ဟုတ်တယ်အဓိကအာနာရှင်စနစ်ကစိုးရှင်နေတာတခုလေးဗျာကျွန်တော်ပြောချင်တာကိုစီကအာနာရှင်ကျွန်တော်ကကိုစီကိုထောက်ခံတယ်ဟဲ့ငါလက်စားမင်းလက်စားကျွန်တော်အောက်ကတူကမင်းလက်စားငါခေါ်ရင်မင်းလက်ပေါ့ပါတော့ငါခေါ်ရင်မင်းလက်ပေါ့ပါဘုရားလေမင်းခေါ်ပေါ့ပေါ့ပေါ့ဆိုတော့အဲ့ဒီအောက်ကအပေါ်ကတည်းကလေးစားအောက်ကတည်းကတယောက်နဲ့တယောက်ကဟုတ်ကဲ့ဟုတ်ကဲ့ဒါစီလုံးတော့ဒါအမိတ်နာခံအမိတ်အဓိကတော့စစ်တက်ခံမှာအမိတ်နာခံတယ်ဆိုတာအိတ်စနစ်ဒါပဲလေငါလက်စားမင်းလက်စားမင်းကမင်းနောက်ကိုရေဝါတော့မင်းလေးပါဘုမအများကြီးစားတာအဲ့အများကြီးကနေမှဒီဘက်ကိုပြရတယ်တဝက်ပေးလိုက်တဝက်ကနေမှဟိုဘက်ကိုပြရရောတစိတ်ကနေမှဟိုဘက်ကပြန်ပြီးတော့တပြားကနေမှဟိုဘက်ကိုပြန်ဆင်းအစစ်ခိုးလာလိုက်အခုတော့တိုင်းပြည်ဗန်နာကဘာမှမရှိတော့တိုင်းပြည်ရဲ့ရွှေဝေကြောက်တန့်ပရမယာ gas ကျွန်တော်နိုင်ငံမှာမထွက်တာပါဘာဟုတ်လားကုန်ပြောလိုက်ပါတဘာပြန်စားတော့မှန်တယ်မြတ်အကုန်ကုန်ထွက်တယ်။အဲမဲ့လို့တိုင်းပြည်အားလုံးမွေးနေတယ်။ပြည်သူအားလုံးမွေးနေတယ်။ဘုရားကဟိုတိပါလိမ့်မယ်ကျွန်တော်88လက်ပြီးသွားတော့ကျွန်တော်ဖာကတ်ဘက်မှာအဲကြောက်စိတ်တုံးကြီးတုံးကြီးပေါ့ကြားပူတယ်ဗျာကြားပူတယ်ကျွန်တော်ချက်လိုက်တာကြားပူတယ်နော်ယထာကြီးနဲ့တင်းလာအကြီးဘယ်ရောက်ဘယ်ရောက်ခဲ့နေတဲ့တည်းကတော့တန်တယ်နော်ဘယ်ရောက်ပါအကြီးရထားကြီးနဲ့တင်းလာရထားတို့ကြီးတွေပေါ့တောင်းနေတဲ့ဂရုံးကြီးဟာမတိုင်းကြီးတွေဆုပ်ပြတ်တယ်အဲ့တော့မြောက်ကိုဘီကထွက်ကြည့်ရပြောတယ်။မြောက်ကိုဘီကခေါင်းဆောင်ပြတာ။တီတူကိုသူတို့ဆက်ရနိုင်စတဲ့အုတ်ထုတ်ကိုဘွေးအောင်ထားပြီးတယ်။သူတို့စစ်တပ်ကိုကလေးစားပြီးစမ်းမှာ။မနေ့မြန်မာပြည်ရဲ့ခေါင်းဆောင်လီကွန်ယူပြောသည်ကောင်းဆောင်ဆိုင်တစ်ဆိုင်အောင်ဦးစီးလို့မရတဲ့အဆင့်ပြ။တကယ်မှန်တယ်။နောက်ကြည့်မြန်မာစစ်တပ်တုတ်ပြတ်ဘယ်နိုင်ငံမှမလေးစားတော့ဘူး။
ဒါပါလေကျွန်တော်တို့ကိုရိုးရှာတဲ့စစ်ကောင်းဆောင်တွေအကျိုးတွေအဲ့တော့ကျွန်တော်တို့တွေကဲစကားပြောတာရှိပါပြီဘာသူတေတေငတိမှန်ပြီးရောဆိုတဲ့ကောင်တွေကျွန်တော်တို့ကြောက်အောင်တွန်းလာတွန်းလာမှာတော့အဲ့တော့ကျွန်တော်တို့အာနာရှင်စနစ်ကိုဘယ်လိုကြီးနေပဲဖြစ်ဖြစ်တိုက်ထုတ်ကပ်ကျွန်တော်ကအမေစုကိုကျွန်တော်ချစ်ရတယ်။အမေကိုလည်းကျွန်တော်တို့ကပံ့ပိုးရတယ်ရောက်မယ်။အမေကိုလည်းချစ်ရတယ်ရောက်ပါမယ်။အမေလူကျင်သောဆန္ဒတွေကိုကျွန်တော်တို့အကောင့်တွေပေါ်မှာလည်းရောက်မယ်။ဟုတ်ပါဘူး။အဲဒီနေ့ကတော့ကျွန်တော်တို့အမေစုရဲ့86နှစ်ပြည့်။86နှစ်မြောက်။အဲဟိုကျွန်တော်ကသွားနေရမှရှိတော့ပြန်ရှင်ကဲမကောင်86နှစ်မြောက်မင်းနေကကျွန်တော်လိုင်းပြီးလို့မှရှိတယ်။ကျွန်တော်တို့မြန်မာနိုင်ငံတဝဲတို့မှရှိတယ်ညီကိုမောင်တော်မလေးတော်လန်နေတော့တော်လန်နေတော့ PD ရဲ့ညီကိုမောင်တော်မလေးထောက်ပို့နေတော့ဒီလူလူလူအားလုံးကိုဒီနေရာတွေကျွန်တော်တို့ထုတ်ထုတ်ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဒါကတော့ကိုစီနဲ့ဒီကွန်တော်ရဲ့ဒီစီစဉ်ရဲ့ပြောထားတဲ့စီစဉ်လေးဖြစ်ပါတယ်နော်။အဲ့တော့ပထမဆုံးတင်ခဲ့ပြခဲ့ပြီပေါ့နော်။ဒီဆရာတော်တနက်ပြည့်တဲ့ကိစ္စပေါ့နော်။ဒီမှာဒီတာသနာရေးဝန်ကြီးဌာနကကိုယ်ကစာထုတ်ပြီးတော့နော်စစ်တပ်ကပြစ်တာပါဆိုရင်ကျွန်တော်လည်းထုတ်ပြီးပေါ့နော်။အဲ့တော့ဒီနေ့သတင်းနေရာတော့အများကြီးပေါ်နေမှာပေါ့နော်။အဲ့တော့ဘာလို့ပြောဒီသတင်းကအမှန်ဖြစ်တယ်ပေါ့နော်။နောက်ဆက်ဖြစ်ရင်လည်းကျွန်တော်ဒီ online မှာတော်တော်လေးလာလို့ရတယ်ဆိုတော့ပြောကြရင်ပေါ့။ဗီဒီယိုလည်းဒီလောက်ပါပဲ။ဆက်ဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။